ကျေးဇူးတော်ရှင်အေကမဟာပန္ဒိတာမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်တာဓမ္မယုံကြည်ဘော်တွင်6ရက်12လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောကိုသာနာ၍စိတ်မနာစေနှင့်အမှတ်3တရားတော်ဒီလိုနဲ့ကြည်ဒီဘောပေါင်း1500အမိဖတ်ဖြစ်ကြတာ900ဘိုးဘောဖြစ်ကြတာကတထောင်ဖြစ်ဒီကလာနေတော့ဘုရားရှင်ကိုရမေကြီးအလောင်းကြီးဒီဘိုးကြီးဘွားကြီးနဲ့တန်ရုံးတွေဆက်ခဲ့ရတာဘွားပေါင်း1500လို့ဆိုတာတရားဓမ္မတွေဟောပြီမှန်ပါဗျာဘယ်လိုကြောင့်ဒီကိုရကြီးဒီမိခါလေးတဲမှာပဲဘိုးဘွားဖြစ်နေတကောင်အမေဖေဖြစ်နေ900နေရပါလိမ့်မတော်လို့မေးလိုက်ချင်းခင်ဗျားတို့မှတ်ထားပါသစ္စာမသိခင်ကဖြစ်ရတဲ့ဖြစ်ထွေးလို့မှတ်ထားပါဘယ်လိုမှတ်ကြသစ္စာမသိခင်ကနော်သစ္စာမသိတော့ဒီမင်းနဲ့ဒီဖေးနဲ့မဖော်ရရင်နဲ့ဆိုတော့ဒီမင်းဒီဖေးနဲ့ရှိဆုံးကိုပဲတောင်းတဲ့ချက်မှန်ပါပါဒီမေဒီပင်နဲ့စီတန်းကိုတောင်းခဲ့စုဆိုတော့ဒါနလုပ်လိုက်သီလလုပ်လိုက်တောင်းတန်းပြည့်တဲ့ဇာတိပြည့်တဲ့ကျန်တော့ဒီဘုံကောင်းတဲ့ပြန်ရောက်ဒီဘုံကောင်းတဲ့ပြန်ရောက်ကြဒီဘုံကောင်းတဲ့ဆွဲလိုက်ဒီဘုံကောင်းတဲ့ဆွဲပြီးသေးလိုက်သေပြီးဒီဘုံကောင်းတဲ့ပြန်ရောက်လိုက်ဆိုတော့ဒုက္ခဆက်လဲလဲဘာဖြစ်လို့ပါလဲလဲလို့တရားဓမ္မတွေမေးမနဲ့ဖြေဆွဲကြတယ်ဘဝပြန်ရတာဘဝဆိုတာဒီကားလို့ဆိုရင်ခန္ဓာ၅ပါးခန္ဓာ၅ပါးဒုက္ခသစ္စာလို့မသိတော့ဒီဘိုးဒီဘွားနဲ့ပဲနေရရစေဒီမေပင်နဲ့ပဲမခွဲပြရစေနဲ့ဆိုတော့ခန္ဓာကြီးတို့မသေးခင်တောင်းကြတဲ့သူဆိုတော့သေတဲ့အခါကျပြန်တော့လေဒီတဲ့ပြန်ရောက်ပြန်ရောက်ပါပါရောက်ကျန်တော့ရောက်ရတာလားလို့ဒကာဓမ္မတွေမေးကြည့်တော့ဘယ်နဲ့ဖြေကြ။ဟောသစ္စာမသိတဲ့ဖြစ်ဆိုကြီးဒကာဓမ္မတို့ဘုံမောင်းနဲ့အောင်းနဲ့သေးလိုက်ကြံအောင်းနဲ့သေးလိုက်ကြံအောင်းနဲ့သေးလိုက်ဆိုတော့မပတ်တော်ရူပအောင်လို့သင်ပြကြ။ကြားပါဗျာ။သစ္စာမသိတဲ့ဖြစ်ရဒကာဓမ္မတို့အနေဆိုးကလေးတွေနဲ့အသေးဆုံးသုတိကိုပုံပိုင်ရနေတယ်ဆိုတာတော့ရှင်းကြပါဘူး။ရှင်းပါပါဗျာ။အနေဆုံးပြိတ္တိနော်။အသေးဆုံးသုတိဆိုတော့ဘုရားကောင်းတဲ့ကိစ္စ။ရှင်းပါပါဗျာ။မကောင်းပေမဲ့လည်းဇာတိဒုက္ခသစ္စာတွေပါလားအနေဆုံးဇာတိကြီးဒုက္ခသစ္စာမရဏမိဒုက္ခသစ္စာဆိုတာကိုမသိရော။ဒီဘုရားကောင်းတဲ့နဲ့ဥပါဝင်ဆောင်းနာရဆိုတော့လွန်ကုန်ပါဘူး။မသိရင်တော့ပြန်ဘုရားလောင်းတော်တိစေကဗုဒ္ဓလောင်းတော်တရားဓမ္မတို့ဘာလောင်းရလဲရေးမနေဘူးမသိတာကနှိမ့်ဆက်လိုက်တာမှန်ပါဗျာဘယ်လိုမှတ်ကြမသိတာမသိတာကနှိမ့်ဆက်တာမှန်ပါဗျာဒါကိုမသိပါလေသစ္စာမသိတော့ဒုက္ခသစ္စာမသိတော့ဒုက္ခသစ္စာပဲပြန်လို့ခြင်းတယ်ဆိုတာရှင်းသွားရှင်းပါဗျာသမုဒိယသစ္စာမသိတော့ဆူတောင်းရတယ်ဆိုတာပေါ်လားပေါ်ပါဗျာနိရောဓသစ္စာကိုမသိတော့လည်းဒကာဓမ္မတို့မလိုခြင်းတဲ့သဘောကပေါ်တယ်မဂ္ဂသစ္စာကိုနိဗ္ဗာန်ရောက်ကြောင်းရဲ့လို့မသိပြန်တော့အာမထုတ်ခြင်းပေါ်ပါဗျာအဲ့ဒါသစ္စာလေးကသူသိတာပါလေပေါ်ပါဗျာအဲ့ဒါမပါတာနဲ့ပဲဘုန်းကြီးတို့ဘုရားလံကြီးကြီးပြန်နဲ့1500သုတိပရိသေနဲ့ပြောင်းနေရတယ်ဒီဝေါမောင်းရဲ့ပါမှန်ပါပါဘုရားဟုတ်ပါဘာဖြစ်တာသစ္စာပါဘုရားဟုတ်ပါဘုရားဩတရားဓမ္မတွေသစ္စာကြီးကိုရေးရတဲကြီးတယ်ဆိုတဲ့ဥစ္စာကြီးအသေးဆုံးအနေဆုံးတွေထပ်ပြန်တလဲတဲ့လုတ်ပေးနေတာမသိတဲ့ဝိဇ္ဇာပဲဆိုတာပေါ်လာပါဘုရားအဲ့ဒါပြည့်ကျင်တယ်လို့ပြုတဲ့သင်္ခါရဆိုပြီးကလာဒီပါရဂရမအတိတ်ဘဝကမသိတာဝိမာဒါဒုက္ခသစ္စာလို့သူသိရဲ့မသိပါဘူးဗျာ။သမုဒိယသစ္စာလို့မသိပါဘူးဗျာ။အဲမဂ္ဂသစ္စာလို့မသိပါဘူးဗျာ။ဒီ
မသိတာသူကြီးဒီဘဝရရင်မှန်ပါဘူးဒီဘဝရရင်ငကုလမာတန်နဲ့ငကုလပိတာဝန်းနဲ့ပါပဲဒီငုံကမ900လောက်နေရပါတယ်သရက်သာမသိလို့နေရတာဆိုတော့မှတ်ရချင်မှန်ပါဘူးဘယ်လိုမှတ်ကြမသိလို့နေရတာဒါကြောင့်မသိတာပါဖြစ်သမုဒိယသိတာမသိလို့ပြုလုပ်ကြရဲပါသိသင်္ခါရသမုဒိယသမုဒိယသိတာမသိတာသင်္ခါရဆိုတာပြုလုပ်ပါဒါနဒီပြီဆူတောင်းလိုက်သီလဒီပြီဆူတောင်းလိုက်မှန်ပါသီလပြုလုပ်ပြီဆူတောင်းဒါနပြုလုပ်ပြီဆူတောင်းလိုက်ဆိုတာသင်္ခါရပါသိသာသမုဒိယသိတာပါဗျာမသိကြနဲ့ပြုလုပ်တာဒီကြည့်မသိဘဲနဲ့ပြုလုပ်တာဒီကြည့်ဖြင့်သမုဒိယသိတာကြီးပဲကဲဒီဘယ်နဲ့ဖြေပါမသိဘဲနဲ့ကုသိုလ်ပြုတယ်သမှုရိယသစ္စာမသိဘဲနဲ့အကုသိုလ်လုပ်တယ်သမှုရိယသစ္စာဟောဒါဖြင့်မသိဘဲနဲ့ပြုလုပ်တာလေသူကြီးသစ္စာမသိဘဲနဲ့ပြုလုပ်တာသူကြီးဖြင့်ဥပမာအလွန်းနဲ့ချောမလွန်းပါဘူးဗျာပုံစံကြည့်ပါတဏ္ဏကပုံစံကြည့်မသိတာဝိဇ္ဇာပြုလုပ်တာသင်္ခါရမသိတာကပြုလုပ်ကြတာသိပါပါဘာကုသိုလ်ပြုလဲသင်္ခါရလားမှန်ပါပါကုသိုလ်စေနာတွေပြုလုပ်လဲသိပါပါသစ္စာမသိဘဲနဲ့ပြုလုပ်လို့ရှိရင်ဘာသစ္စာတော့မူရသစ္စာဟောသမုဒိယသစ္စာဆိုတာပေရမယ်တရားလို့သူကမသိတော့ဒကာဓမ္မတွေပြုလုပ်မှန်ပါပါပေရမယ်တရားလို့မသိလို့တင်မသိလိုက်တဲ့အတွက်ပြုလုပ်ပါဘူးပြုလုပ်မှန်ပါပါ။ဒါနဲ့ကြောင့်ပြုလို့ပါလိမ့်မယ်မေးတယ်မှာမသိလို့ခင်ဗျာ။မသိလို့ပြုလို့ပါတယ်ဆိုတာချင်းရှင်းသွား။ရှင်းပါပါ။အဲဒီငကုဒ္ဒဘုရားကောင်းကြီးကလည်းမသိလို့ပြုလို့တော့ဘူး။ဒါကငကုဒ္ဒမှာဒါတော့အမိဝန်ကောင်းတဲ့မှာဆန္ဒ၅ပါးပေါ့ဗျာ။မှန်ပါပါ။အချိန်မောင်းဘယ်လောက်ကြည့်ရ။ဟုတ်ပါပါဗျာ။ဒါနဲ့ကြောင့်ကြည့်ရပါလိမ့်မလို့မေးကြပါဦးခင်ဗျာဓမ္မကို။စစ်သားပါဗျာ။ဘက်ကမသိမသိရင်နေရရတာပြုလို့မှုပါလေမသိတာမသိရနေလိုက်လို့ရှင်းလေတကယ်ကျိုးတော်သေးသလိုမှန်ပါပါဗျာမသိရင်လည်းသီလတွေကိုဒါနတွေပြုပြီးဒုက္ခံတရားပါလေမှန်ပါပါဒုက္ခံတာဆိုတော့ဒီပိုင်းမှန်ပါပါကြည့်ပါသက်သာဒုက္ခံတာဒါဒီဒုက္ခသစ္စာအလိုလိုရတာလားမသိဘဲနဲ့ပြုလုပ်တဲ့ပုဂ္ဂိုလ်ရတာမသိဘဲနဲ့ပြုလုပ်တာရတာဘောင်ရှင်းရှင်းပါဘုရားမသိဘဲနဲ့ပြုလုပ်တဲ့ပုဂ္ဂိုလ်ဘာသစ္စာရတာမသိဘဲနဲ့ရခြင်းလို့ရရတာလားတဲ့မသိတဲ့မသိဘဲနဲ့ပြုလုပ်တာကဘာသစ္စာလဲဘုရားဘုရားဟိုးဒါဖြင့်ဒါကြရသမုဒိယသစ္စာလို့ရင်ဒုက္ခသစ္စာပြေးမလို့ဘူးရမှာ။ရပါပါဗျာ။သမုဒိယသစ္စာသာလို့လို့ရှင်ဒုက္ခသစ္စာပြေးမကြပါဘူး။ရပါပါဗျာ။ဘာသစ္စာရ။ဒုက္ခသစ္စာရပါဗျာ။ဒီကောင်ကဘာတွေပြုလို့ခဲ့လဲ။သမုဒိယသစ္စာပြုလို့ပါဗျာ။မသိလို့ပြုလို့တာသမုဒိယသစ္စာရတာဒုက္ခသစ္စာ။မသိလို့ပြုလို့တာသမုဒိယသစ္စာပါဗျာ။ရတာဒုက္ခသစ္စာဘယ်လိုဒီကာလပြုလုပ်လို့ရှိရင်ဒါဒုက္ခသစ္စာပေါ့မှန်ပါဗျာဒီဒီပြုလုပ်ရင်ဒုက္ခသစ္စာပါဗျာဒါကြောင်းမှာမှန်ပါဗျာဒါကြောင်းမှာဒုက္ခသစ္စာဆိုတဲ့နိဗ္ဗာန်ရမှန်ပါဗျာရှင်းရှင်းပါဗျာဘယ်ငကဲကျော်ကြီးတို့ပြန်မအတော်ကြောင်းလာပြီကြောင်းခဲ့ပါဗျာဥပအောင်ဘယ်နဲ့ဆိုမှန်ပါဗျာမသိပြုလုပ်တယ်သိမြန်မှန်ပါဗျာမသိတော့ရောင်းမှာပေါက်ကားပြီးကာရလည်းကောက်ချစ်တယ်လုတ်ပြန်တော့လေသစ္စာမသိပဲနဲ့အင်းငါခန္ဓာဒုက္ခသစ္စာလို့မသိပဲနဲ့ဟုတ်လားရောင်ရဝဲကြလိန်ရောက်ကြပြန်လည်းမသိကြရဲ့ရောင်ရဝဲကြတာသင်္ခါရဒါကျိုးရတော့လေဒီဆက်သွားတယ်လို့ညာကပြညာပါပါဘာသစ္စာရဒုက္ခသစ္စာရပါပါဒုက္ခဒုက္ခသစ္စာကိုတရားဒုက္ခသစ္စာကိုခန္ဓာကြီးပေါ့လေခန္ဓာပါမသိပြန်ဘူးဆိုလို့ချင်းဒါဒီပေါ်ဟုတ်ပါပါဘုရားတခါကြည့်ရအောင်ခဏမှာပေါ်ပါပါတခါတော့ပြန်ရအောင်ပေါ်ပါပါဘုရားရတာကြီးကိုမသိတာနဲ့ဘာတွေပေါ်ပြန်မလဲဘုရားဘုရားဘာသစ္စာလဲဘုရားဘုရားဒါကသမုဒိယသစ္စာပေါ်လာပြန်တော့ပြန်တော့ဘာရလဲဘုရားဩ
ဲ့ဒီဒုက္ခသစ္စာကိုဒါဓမ္မတွေမသိပြန်တော့ဘူးတဲ့သာဘော။ပါပါပါဘော။ဘော။ဘောရင်ပါသစ္စာရ။ဩဘုန်းကြီးဓမ္မတွေကြယုတ်ကင်းချက်ဘယ်စိတ်လင်ပန်းချက်။ပါပါပါ။ဘာဘာနဲ့ဆို။ကြယုတ်ကင်းချက်ဘယ်စိတ်လင်ပန်းချက်ပါဗျာ။ဓမ္မနခန်းကြီးကြောင့်နေရာတနေ့လုံးလျှောက်များတော့လေဒကာကျော်ရှင်းပေါက်တက်ပေါက်တွေ့တွေ့ပါဘူးဘာလို့မသိတော့ဘူးဒကာဓမ္မတို့ဘယ်လိုဆုံးဖြတ်ချက်ချက်မသိတော့ဘူးဒါနဲ့ဒကာကျော်ဒီသစ္စာဟောရတဲ့ဆရာနဲ့တွေ့ဖို့သစ္စာနာရတဲ့နားနဲ့တွေ့ဖို့ရလဲမလွယ်ပါဘူးဘုရားလမ်းကြီးကိုဘာလို့မတွေ့ကြတာနဲ့ဘလောက်တည်းကဘွားပေါ့ဟုတ်ပါဘူးအနေသောတည်သောလေဟုတ်ပါဘူးအနေသောတည်သော6500ဆိုတော့ဘာလို့အားဟောစရာမလိုတော့ပါဘူးဟုတ်ပါဘူးဒါနဲ့လေးရှိသေးတယ်အောင်းလိုက်ချမ်းပါဦးဟုတ်ပါဘူးဒါနဲ့လေးရှိသေးတယ်လို့အောင်းလိုက်ချမ်းပါဦးဟုတ်ပါဘူးမသိတဲ့ဒီတဲ့ရှင်မယ်ဆိုရင်ဒီတဲ့စတော်များစွာလာဦးမယ်ဆိုရလေခင်ဗျားတို့သုံးရစေချရအောင်မှန်ပါပါမသိတဲ့ခြေလေးလေးဒုက္ခသက်ကညာနေပါဘုရားရှင်းညာရှင်းပါပါဘုရားဒါကြိုဒီဘုရားကမသိလို့ရှင်းခြင်းသိအောင်လုပ်ရင်လုပ်မလုပ်လို့ရှင်းခြင်းအဲဒုက္ခသက်ကရှင်းဘယ်တော့စစ်တမ်းအောင်ပါဘယ်တော့မှမဝင်ဘူးမှန်ပါပါဘုရားသစ္စာမသိဘယ်တော့မှမဝင်ဘူးရှင်းမလားရှင်းပါပါဘုရားအဝါကြရောဗာဒိကထာလို့ကိုကောင်းပါမယ်။သစ္စာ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 မကြက်တကတစ်ချက်ချင်းမကဘူးမှန်ပါဗျာဘယ်နဲ့ဆိုကြမှန်ပါဗျာမကြက်တွေကနေတာတွေမဟုတ်တော့ဘူးဒီနေ့ဟောတဲ့ဘုရားရောက်တာရောက်ပါဗျာနောက်တစ်နေ့ဟောပြန်ဘုရားရောက်ပါဗျာဒါရောက်ခံနေတဲ့ကနောက်တော့ဘုရားဘုရားရောက်ခံတော့ဘူးသိအောင်လုပ်တော့မယ်ဆိုတဲ့စိတ်မွေးကြရမယ်မှန်ပါဗျာညမလို့ကျင့်ပြန်ဘိန်းတို့ဓမ္မတွေမှာပြင်ဘယ်နဲ့ငါပြောခဲ့တဲ့သုတိပရိသေတွေပဲလဲနေမှာမှန်ပါဗျာသုတိပြီးပါလဲမှန်ပါဗျာပရိသေတွေပါလဲမှန်ပါဗျာဟန်လည်းမွေးသေးတယ်မှန်ပါဗျာမွေးရလဲဒုက္ခသစ္စာမှန်ပါဗျာသေရလဲဒုက္ခသစ္စာမှန်ပါဗျာမသိလို့နေရမှန်ပါဗျာကျဥ်အောင်ပဲကျက်မှန်ပါဗျာအဲ့ဒါပြန်သစ္စာသိအောင်လုပ်ရမယ်မှန်ပါဗျာသစ္စာသိအောင်လုပ်ရမယ်ဆိုတာတကယ်ကျေသေချာမှတ်ပါမှန်ပါဗျာသစ္စာသိကြလေတရားဓမ္မကိုယနေ့တော့သုတုချာချာပဲပြောရအောင်နော်အလုံးမလုံးပဲနဲ့သိနေတာသိညာလို့မှတ်ပါမှန်ပါဗျာအလုံးမလုံးပဲနဲ့သိတာသိညာပါဗျာအလုံးလုံးသိသိတာကပညာမှန်ပါဗျာရှင်းမရှင်းပါဗျာပညာသိကနိဗ္ဗာန်ရောက်မှာပါဗျာအလုံးစုံဒီပညာသိမှနိဗ္ဗာန်ရောက်တယ်မှန်ပါဗျာသစ္စာသိခင်မဲ့ပညာသိပညာသိခွဲပါဦးမှန်ပါဗျာသဘောကျရပါပါဗျာဘယ်ရောက်မှသစ္စာသိမှာပါပညာသိပါပါဗျာပညာသိဖြင့်ဘွာသိခန္ဓာထဲမှာဖြစ်ဖြစ်ခြင်းကြည့်မှန်ပါဗျာပညာသိဆိုတာခန္ဓာထဲမှာကြည့်လိုက်တဲ့အခါကျတော့သိမှုပြတ်မှုလေးတွေတွေ့လိုက်တော့အော်အနေဆိုလေအော်အသေးဆိုလေကိုကုထာတာလေကပြမှန်ပါဗျာဘုံပဲကပြကုထာတာအနေဆိုလေဆိုတာဖြစ်မှန်ပါဗျာအသေးဆိုလေဆိုတာသိတာမှန်ပါဗျာအဲ့ဒီအသေးဆိုအသေးဆိုလေတွေနဲ့ဒီပဲညာနဲ့မှမြင်ကြရတော့ဩနှစ်ခုကတော့ဒုက္ခသစ္စာလားလားမှန်ပါဗျာပါပါလေနှစ်ခုကတော့ဒုက္ခသစ္စာပါပါအခုဆုံးဒုက္ခသစ္စာပါလားလို့သိရတဲ့အခါကျတော့မှသိတဲ့ဉာဏ်ကမလို့ခြင်းမှန်ပါဗျာဒီစိတ်ကံတာကြီးကိုလို့ခြင်းမှန်ပါဗျာမလို့ခြင်းတဲ့ချိန်ကျမှဒီကဲပြတ်ချက်နဲ့ချုပ်မှန်ပါဗျာချုပ်သွားတော့ဒုက္ခချုပ်တဲ့နိဗ္ဗာန်ကပေါ်လာမှန်ပါဗျာ
ဒီသာချုပ်သွားကိုဘာခေါ်လားနိဗ္ဗာန်ပါဘုရားဒါကဒုက္ခတွေချုပ်ငြင်းရနိဗ္ဗာန်လို့ဆိုလိုက်မှန်ပါဘုရားရှင်းမလားရှင်းပါဘုရားအန္တရာယ်ချုပ်ငြင်းရနိဗ္ဗာန်ပါဘုရားဟောငါကဘုရုပ်ပွဲနေပါလိမ့်မလို့လို့မေးရင်တရားတော်လည်းမနဲ့ဖြေကြပါသမ ्या တို့ကြည့်နေတာကစဉ်းစားတယ်ဖြစ်ပြဲဖြစ်တာပါသစ္စာယတ္တဆက်ဆွေချုပ်သွားတယ်ဆုကရမညီရတဲ့ပြစ်ကြကပေါ်လာပါကွယ်နေညာလက်ဖြေပါတဲ့အလုတ်ဘိုးပြောနေတယ်နော်အလုတ်ဘိုးပြောနေတာအလုတ်နဲ့ညာမှာကပံလို့ခင်ဗျားတို့ပြစ်ကပြောတာကတော့အလွဲ့ကြီးပဲအလုတ်တော်ကညာနဲ့မှကြည့်ပါတကယ်ကြည့်ရနော်တကယ်ကြည့်ရတော့ဆိုပြီးဒီကရံကဖြစ်ပြဆိုတာကဒုက္ခစိတ်သူဆုံးသွားတဲ့အခါကျရင်ဖြင့်နိဗ္ဗာန်ပေါ်တော့ပေါ်လာပြီဒါနဲ့နိဗ္ဗာန်ဘယ်လိုကျဲနေလဲမဲတဲ့အဝိဇ္ဇာကျဲတယ်လို့ဆိုရမလို့တော့ဖြစ်ပြကျဲတယ်ဒုက္ခစိတ်ကကျဲတယ်ရှင်းလားပါကွယ်ဒီဆုံးသောဇံပါလာကကျဲပါသေးဘောသူကျဲနေတာပဲဆိုတာရှင်းဒါကြောင့်ခန္ဓာမီရောတော့နိဗ္ဗာန်ခန္ဓာကျဲနေတယ်ခန္ဓာဆိုတာဒုက္ခသစ္စာခန္ဓာခန္ဓာဆိုတာဘောပါလေဒီမဆုံးသေးဘူးဟာနိဗ္ဗာန်မြင်ပါဒါကြဲလုတ်ကျင်နေလို့ဒီသူမဆုံးရင်အဲ့ဒါဘယ်လိုကျွေးနေလဲဟုတ်တာပါခန္ဓာပါသစ္စာဘယ်လိုကျွေးနေအဲခန္ဓာသစ္စာသစ္စာကျွေးဘယ်လိုကိုကျွေးဖို့အုပ်နေပါလိမ့်မလဲမေးတော့ဘယ်နှစ်ပြည့်ကြနိဗ္ဗာန်ကိုကျွေးဖို့ပြီးအုပ်နေတဲ့ကျက်ဒကာရမရဝိဒါကြောင့်ခင်ဗျားတို့ကအဲဒါလေးကြည့်ကြတယ်လေဒါဝိညာဉ်နဲ့နိဗ္ဗာန်ဟုတ်မှန်ပါဘူး။မိလေးကြည့်ကြတယ်။နိဗ္ဗာန်ဉာဏ်နဲ့ကတို့မှန်ပါဘူး။အဲဒါနိဗ္ဗာန်ဟုတ်ပါဘူး။မတွေ့နိုင်ဘူးကောခန္ဓာကိုယ်မှန်ပါဘူး။ရှင်းမလားမှန်ပါဘူး။ဒါကြည့်ရဘူးကိုယ်နေဆုံးမှန်ပါဘူး။အဲဒါဒီခန္ဓာတွေကိုခင်ဗျားတို့ကဒုညခန္ဓာဆုံးအောင်မရှိနိုင်ဘုခန္ဓာဆုံးအောင်မရှိတော့မှန်ပါဘူး။မြတ်ခန္ဓာဆုံးမရှိနိုင်ဘူး။ရှိလိုက်လို့ရှိရင်ခန္ဓာဒီကားလို့ဆိုရင်မလို့ခြင်းနဲ့မညာနဲ့လာပါရော။ဆုံးပါ။ဆုံးသွားတာရာဇေဘုရူပေါ်လာ။ဒါပြန်နိဗ္ဗာန်ဒီဘုရူပဲနေတဲ့တုန်းဆိုတာပေါ်လာ။ပါကွယ်။ဘယ်ကြောင့်ဖြစ်ပြဒုက္ခသစ္စာကွယ်နေ။အဲနိဗ္ဗာန်မမြင်ကြတာအေးခန္ဓာကျွဲနေလို့ခန္ဓာကိုဘယ်လိုပေါင်းနေတော့ခန္ဓာကြီးဖြစ်ပြဘယ်လိုပေါင်းနေလဲဆိုမှအဝိဇ္ဇာကျွဲလို့သဘောကျခန္ဓာကြီးကဒုက္ခသစ္စာပါပဲဒီခန္ဓာကြီးကိုရှုကြည့်တယ်ဗျာမမြင်ဘူးဗျာဆရာဘယ်လိုကျွဲနေဒီကြတာရှင်းတော့ဉာဏ်ပေါ်မှာအဝိဇ္ဇာကျွဲတပည့်ကြဒါဖြင့်ဉာဏ်ပေါ်မှာအဝိဇ္ဇာကျွဲနိဗ္ဗာန်ပေါ်မှာဒုက္ခသစ္စာကျွဲရှင်းလားဉာဏ်ပေါ်မှာအဝိဇ္ဇာကျွဲနိဗ္ဗာန်ပေါ်မှာဒုက္ခသစ္စာကျွဲအဲဒီနှစ်ခုဉာဏ်ရက်ထဲလာတော့အဝိဇ္ဇာကချုပ်ဒုက္ခသစ္စာနဲ့သွားပြီဉာဏ်ရက်ထဲလာဉာဏ်ကဆက်လာတော့ဘာနဲ့သွားပြီခန္ဓာနဲ့သွားပြီခန္ဓာပါသိဒုက္ခပါဒါဖြင့်ဒီလိုလို့ဉာဏ်နဲ့သွားပြီကဒုက္ခသစ္စာနဲ့အရင်ဉာဏ်နဲ့သွားပြီမတွေ့ခင်တော့ဖြစ်ပြမတွေ့ပါဘူးခန္ဓာဖြစ်ပြမတွေ့ပါဘူးဆိုတော့အဝိဇ္ဇာကျွဲနေတာရှင်းလားဝိညာရတနာရောအပေါင်းကင်းနေတော့ကျွဲနေတယ်လို့ဆိုလိုက်ပါတော့ရှင်းပြီဒါပြန်ညံတော်ဘုရင်ကျွဲနေဒုက္ခတိသာညံတော်ပါညံတော်မှာရေးထားကြတဲ့ဥစ္စာရှုပ်နေမှာစိုးနော်
ရဲ့ကတော့အလုံးလုံးတဲ့ပုဂ္ဂိုလ်ဖြစ်ပြမတွေ့သေးရင်အဝိဇ္ဇာကျဲလို့ရှင်းမလားရှင်းပါလားဖြစ်ပြမတွေ့သေးရင်ရှင်းလေဖြစ်တဲ့တာတွေ့နေတယ်ဗျနိဗ္ဗာန်မတွေ့သေးဘူးဆိုရင်ဒုက္ခသစ္စာကျဲတယ်ဘာမှသိချာမှတ်ပါဒါလုံးလုံးကမားတွေမှာနိဗ္ဗာန်ရှာတဲ့အခါကျလို့ရှင်းရှင်းဒီနှစ်ချက်ဟာဖြင့်အတော်ရေးကြီးတယ်လို့ကြည့်ရမိုက်ပါဗျာ။ပြန်မဲတယ်ပြန်မဲတယ်ညံတော်ဘုရင်ပွဲနေ။ဝိဇ္ဇာပါဗျာ။အဲ့ဒါကအဝိဇ္ဇာဆွဲတော့ဘုရားကတခါလေးရှင်းပြလိုက်။မှန်ပါဗျာ။ဝိဇ္ဇာရှင်းပြလိုက်ဒီနေ့ပြန်နေတယ်တဲ့ဘုရားဓမ္မတို့အဝိဇ္ဇာမရှိတော့ဘူး။ဝိဇ္ဇာပါသွားတဲ့အချင်းချစ်ပြသွားပြီ။တွေ့ရပါဗျာ။တချို့ချစ်ပြကိုမတွေ့ဘူး။မှန်ပါဗျာ။ဟာဘယ်အရာမတွေ့ပါလဲ။ငါကနာကိုလည်းဥရိယဘုရားခန္ဓာကိုယ်ကြီးပါပါဖြစ်ပြခန္ဓာကိုယ်ကြီးပါပါညာတိတော်ဖြစ်ဖြင့်တွေးကိုမတွေ့သေးဘူးဗျာရှုနေတာလည်းကြားပါပြီဆိုတော့အဝိဇ္ဇာမတွန်းပါဘူးပါပါရှင်းပါပါဘာမတွန်းပါဘူးမကက်နိုင်လို့ရှင်နိဗ္ဗာန်ဝေးကြံသေးတယ်နိဗ္ဗာန်ဝေးကြံမှာသေးတယ်ဗျာဓမ္မလူကိုယ်ကတွန်းနိုင်အောင်ပါဒုက္ခသံသာပဲကြက်ကြက်ရှုပေးရမယ်ဒုက္ခသစ္စာမတွေ့တောင်ရှာရမယ်ဒီတဲ့ဒုက္ခသစ္စာမတွေ့တောင်ရှာရမယ်ရှာလိုက်တဲ့အခါကျတော့ရှင်းဖြင့်ဩဖြစ်တဲ့ကလေးတွေသိပြီဆိုတော့မှတစ်ချက်လာပြီဝိညာဉ်တစ်ချက်လာတယ်တံမဲ့နိဗ္ဗာန်တွေ့လားလို့ဆိုတော့မတွေ့သေးဘူးတွေ့ပါဘူးဖြစ်ပြတ်ဖက်တွေ့ပါဘူးဒုတိယပါးတွေ့တာဒုက္ခသစ္စာပါဘူးမလာဒုက္ခသစ္စာတွေ့မှန်ပါဗျာ။ဉာဏ်တော်လံလေးကတောင်မှဥပါအောင်ဒုက္ခသစ္စာပဲတွေ့။မှန်ပါဗျာ။အဲဒီဒုက္ခသစ္စာကိုလည်းဖြစ်တဲ့သာတွေ့သေးတဲ့ဒုက္ခသစ္စာရှိတယ်လို့ဉာဏ်ထဲကမရောက်သေးပြီ။ဘွားမြန်တယ်။မှန်ပါဗျာ။ဘွားမြန်ပြီကလာနေလိုက်ပြီဆိုတော့ဖြစ်တဲ့ဉာဏ်လို့ရင့်ကျက်လာတဲ့ခါကျမုန်းလာတဲ့ခါမှဖြစ်စေ။နောက်ဘောဓိဥစ္စာဒုက္ခသစ္စာအစ်စ်ပဲလို့ဘုရားကိုဆုံးမဲ့စေချတာ။မှန်ပါဗျာ။အဲ့ဒီဆုံးမဲ့စေချတာကဒုက္ခသစ္စာကပွဲသွား။မှန်ပါဗျာ။ပွဲပြောက်သွား။မှန်ပါဗျာ။ပွဲပြောက်သွားတော့မှနိဗ္ဗာန်ကဒီနေရာအစားဖို့။မှန်ပါဗျာ။သဘောကျ။မှန်ပါဗျာ။ဒါဖြင့်နိဗ္ဗာန်ကလူပွဲလို့ဒုက္ခသစ္စာပွဲသွား။ဒုက္ခသစ္စာကလူပွဲနေတယ်။မှန်ပါဗျာ။ဒီနှစ်ပွဲကိုဖြင့်ခေနိုင်၍ခေပတာလည်းဥပါအောင်နေရကြပါဘာဥဒ္ဓကုအမဂါလုကမမှာရေးကြည့်ပါလေဒုက္ခကတိငြိမ်းခြင်းတဲ့ပုဂ္ဂိုလ်မှာဖြင့်ဒီနှလုံးဟာအရေးကြီးမှတ်ရပါဘုရားပြည့်ပြည့်မတည်ရင်ဘာကွယ်ရောအဲဝိဇ္ဇာကွယ်လို့ရှင်ဖြင့်ရုပ်ဒိဏ္ဏေခွဲရုပ်ဒိဏ္ဏေခွဲပြီးဒီကလာဩနန္ဒမကလည်းသူကဘလောက်ပါလိမ့်မယ်မေးဖြစ်ဖြစ်ဖြစ်မှန်ပါပါအယုတ်ရေယုတ်မရေမေးလိုက်သူကဘလောက်ပါလိမ့်မယ်ဖြစ်ဖြစ်ဖြစ်သဘောကျလားမှန်ပါပါအဲဒီလိုတရားဓမ္မတွေကကွယ်နေတဲ့တရားကိုပဲညာနဲ့သိသိပြီးကြည့်လိုက်ဒီကံကတော့ပြန်တယ်ပြန်ကြည့်လာတဲ့အခါကျတော့ခန္ဓာကြီးကသက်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 နဲ့ဖြစ်ဖြစ်စီသူဟောလာတယ်မှန်ပါပါဒီလိုဒီလိုဟောလာလို့ရှိရင်ဖြင့်အဲဝိဇ္ဇာပါတော့ပါဒါပဲဉာဏ်တော်ပွဲနေတဲ့ဝိဇ္ဇာပါတာပါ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 တော့ဗာဠိတွေ့ဖြစ်တဲ့ပါပါဒီတိယပါသစ္စာအဲဒုက္ခသစ္စာအရင်တွေ့ရနိဗ္ဗာန်ပြုံးနေဘယ်တော့မှမတွေ့နိဗ္ဗာန်ပြုံးနေမတွေ့နိုင်ပါဘူးဒကာဓမ္မတို့ဖြစ်ဖြစ်တွေ့ဖို့ရာဓမ္မမနေကျိုးစက်နိဗ္ဗာန်ကောင်းနေတဲ့ဖြစ်တဲ့ကြီးပြောက်သွားဖို့ဆိုတဲ့ဥစ္စာလဲတော်ဝိပါတယ်အဲ့ဒီရင်ကကျိုးတော့ဘဝသာတို့လူစုကကျိုးစားလိုက်တဲ့ခါကျတော့ဖြစ်ပြဖြစ်ပြဆုံးမြင်နေတာပဲ။နောက်ကျတော့ဖြစ်ပြဟောမုန်းကြယွန်ကြတရားပဲဆိုတော့ညာငါပဲလောက်လာတာပဲ။ညာလောက်လာတာညာထဲလာလို့ပဲဆိုတော့ဘုရားပုဂ္ဂန္နာဖြစ်ပြဘယ်တော့မှလည်းမမြင်ဘူးဘဝမှာဝေးစွာ။အခုတော့ပြန်လာလေဝိဇ္ဇာကပါသွားလို့ဖြစ်ပြကလေးများမုန်းအဲ့ဒီဖြစ်ပြကလေးကိုမောင်းလာတဲ့အခါကျတော့ကိုရှုကိုရှုလို့တရားကျွဲလို့သတိပေးရ။ကိုပြီးကလာအဆိုင်ရှုစမ်းပါသတိရှုလိုက်တဲ့အခါဩဖြစ်ပြတရားမှမဟုတ်ပဲ။ဒါကိုဒုက္ခကြီးပါလား။ဉာဏ်ရ
ပူချက်တယ်ဉာဏ်ကပူချက်တယ်ပူချက်တာလည်းကဒုက္ခဖြစ်တယ်လို့လည်းဉာဏ်နဲ့မှလည်းသင်ပါရောတရားကျွဲဖြစ်ဖြစ်ဒုက္ခသစ္စာကြီးကြောက်ွယ်ကြောက်ွယ်ပါဗျာကြောက်ွယ်လို့ဒီနဲ့ပြင်နေတဲ့နိဗ္ဗာန်သာထုတ်ဒီဖြစ်တဲ့နေရာမှာဝင်သာထုတ်တာသင်ပါလားသင်ပါဗျာဒါပြန်နိဗ္ဗာန်ကလေးကိုွယ်တယ်ဒုက္ခသစ္စာကိုရှင်းပြီရှင်းပါရှင်းပြဒုက္ခသစ္စာဘယ်လိုကွယ်တယ်ဝိညာဉ်အဲဝိညာဉ်တို့တဏှာတို့ကလေနော်ဘာဘောပါအာမေဒါဖြင့်ဒီနှစ်ခုမနာနိုင်နိဗ္ဗာန်တော့ပြန်မတွေ့ပါဝိညာဉ်မတော်လာနိုင်နိဗ္ဗာန်မတွေ့ပါဒုက္ခသစ္စာမကျော်လွန်နိုင်နိဗ္ဗာန်မတွေ့ပါရှင်းပါရှင်းပါတော်လာနိုင်တဲ့ပုဂ္ဂိုလ်ကြတယ်လဲကျားသူပဲဝိဇ္ဇာကြောင့်မကွယ်ပါဘူးဉာဏ်ခန္ဓာဆက်ရင်ဖြစ်ပြလာတွေ့ပါပါဖြစ်ပြလာတွေ့ပြီးကျားသူဖြစ်ပြကလေးတွေကကိုဉာဏ်နဲ့ဆက်တော့ဒုက္ခသစ္စာပဲဆိုတော့ဖြစ်ပြကျွယ်သွားပါပါဝေဒနိဗ္ဗာန်တွေ့တော့ပါပါရှင်းမလားရှင်းပါပါဒါပြန်နိဗ္ဗာန်တွေ့ခြင်းဘယ်နှချက်လမ်းလို့ပြရပါပါလိမ့်ပါပါရှင်းပါပါရေကြီးကဘုံကွယ်ဖြစ်ပြဘုံကွယ်တဲ့ဝိဇ္ဇာကိုတော်လွန်ပြရပါပါဒုတိယဒုက္ခသစ္စာကြီးကိုကွယ်နေတဲ့ဒုက္ခသစ္စာကကွယ်နေတဲ့အတွက်ဒုက္ခသစ္စာကိုဒုက္ခသစ္စာစစ်ဖြစ်ဉာဏ်နဲ့မှဆုံးဖြတ်ချက်ရမှဒီကွယ်ကြီးကရက်သေးတော့မှာ။ဒုတိယဆက်သွားမှသာဖြင့်နိဗ္ဗာန်ဟာလက်လာကြီးပေါ်လာလိမ့်မယ်။ဘုရား။တရားကျွမ်းနမှုပေါ်ပါ။ရှင်းရ။ရှင်းပါ။ကောင်းပြီ။ဒါဖြင့်အခုလမာတန်အခုလသီတာတို့ပြောကြတယ်ဒါအလုတ်စင်ပြလိုက်တာပဲဥပါဝိ။တိုင်းတန်းနဲ့ပဲငကုလမာတန်ငကုလပြည်တော်တွေဘုရားလောင်းကြီး1500ဟိုလိုက်ညာလဲပြေလဲပြေပြေနေလိုက်နဲ့နေလိုက်ရတာတရားကျော်မောင်ဝတ်တော်တို့1500တိုင်းတိုင်းပဲဖြစ်ပါလိမ့်မလို့ပဲကျောင်းပါလိမ့်မလို့အပေတွေကများလာကြီးလားဆရာလက်တယ်ရှားကြပါကြောင့်အသေးသေးများနေသေးများနေပါလိမ့်မယ်လက်တယ်ရှားတော့မသိတာနဲ့ပြုကျင်တာပြုလို့မှန်ပါဗျာနံပါတ်၁သွားကြည့်မသိတာနဲ့ပြုကျင်တာပြုလို့ပါဗျာမသိတယ်တော့ပြုလို့ကျင်တာရမ်းပြီးပြုလို့မှန်ပါဗျာရမ်းပြီးပြုလို့တော့ဒီဘိုးကြီးကဘာယူငုံနဲ့မှဘယ်အောင်ခံတာ1500မှန်ပါဗျာ1500ဗာတိတ်တာမှန်ပါဗျာ1500ဒုက္ခသစ္စာကြီးနဲ့နေရတယ်ဆိုတာသဘောကျတာပါဘုရား။ကောင်းပြီဒါပြန်1500ဒုက္ခသစ္စာနေရတာဒီကားလို့ဆိုရင်မသိပြာနဲ့ပြုလို့ရှင်တာပြုလို့လို့ဆိုတော့လက်တဲ့ပေါ်လာ။နောက်ဒီဘုန်းကြီးဘာကြီးဘုန်းတော်မှာ1500နေပြီကြတာတခြားသောဘုန်းကောင်းတွေမှနေတာလေလား။နားပါဘူး။သူတော်ကမေရမယရဘုံကောင်းနဲ့မာနေရမှာပုခဲ့ခုအဲဒီလိုနေတာကြည့်ကြံတော့လေဒီဘုရားလားမရှိဘူးခန္ဓာငါးပါးဘုရားတော်ကြီးမှန်ပါပါဘာတွေပေါက်ပွားလို့ဘုံကောင်းကြောင်းရပါလိမ့်မလဲမေးပြန်ရင်ဘုရားပေါက်ပွားရပေါက်ပွားအဲဒီသုံးနာပါးကြီးပေါ်လာပါပါသဘောကျကျတာကနာဥပရံကမ္မဘုရားလေပေါ်လာကနာဥပရံကမ္မဘုရားလေကပေါ်ပြီးကြလာလာတော့တခါရဲလို့ဒီဝန်ကောင်းကြောင်းနေတာကြောင်းပါဘာကြောင်းလို့ကြောင်းပါအနာဂတ်ဘုရားကြောင်းချောင်းပါကြောင်းပါမာရတရားဓမ္မတို့ကြောင်းပါဗျာကြောင်းပါဇာတိကရမရဏတွေကဝန်ကောင်းကြောင်းပြီးအနာဂတ်ဘုရားရောက်ရောက်ပါလားရောက်တဲ့ရောင်ညာတော်တဲ့သူသည်ဘုရားသစ်တို့ဘဘူရတဲ့ကျင့်ကိုမကျင့်သေးတော့တခါပါပြုပြန်ပါလိမ့်မယ်ဆိုပြီးအမေထုတ်ရပါလိမ့်မယ်တခါပါပြုပြန်တော့မေထုတ်တော့ဒီမှာမသေးခင်သူဒီဒီတရားတွေလုပ်ပြန်တာမှန်ပါဘူးဗျာဟုတ်ဘူးလားမှန်ပါဘူးဗျာမသေးခင်ဒုက္ခသစ္စာတွေကသမုဒယသစ္စာပေါက်ပွားပေါက်ပွားပါဗျာပေါက်ပွားရတာသေလိသမ်းမယ်ဒီဒုက္ခသစ္စာပြန်ရမှန်ပါဘူးဗျာရှင်းမလားရှင်းပါဘူးဒါရင်ဒီကကျဲဒီပြိစ္ဆာသမုပ္ပါဒ်တဲ့မှာသမုဒိယနဲ့ဒုက္ခသာတဲ့နေရာနေရောကသစ္စာနဲ့မဂ္ဂသစ္စာလုံးဝမပါမှန်ပါဗျာရှင်းမလားရှင်းပါဗျာနေရောကသစ္စာနဲ့မဂ္ဂသစ္စာလုံးဝမပါဗျာဒါဖြင့်ဒီကကျဲတို့ဘမ္မတော်တို့နောက်တုန်းကတပည့်တွေပရိသတ်နဘာနဲ့နေခဲ့ရပါတော့လို့ကိုယ့်ကိုယ်ကိုစဉ်းစားမှန်ပါဗျာရှိကြသောသမုဒိယနဲ့ဒုက္ခနဲ့နေခဲ့ရမှန်ပါဗျာသ
မှုရိယသိဒုက္ခဒုက္ခတွေကသမုဒိယပေါက်ပွားပေါက်ပွားပြီးပါလာတယ်အဲဒီဒုက္ခတွေကဘာပေါက်ပွားလဲတော့ပါလာတယ်သဘောဒီလိုကြီးလက်မှန်ပါဘူးဒီလိုကြီးလက်နေတယ်ဆိုတော့ဖြင့်ခြေခြေနဲ့နဲ့သဘောကျအတော်ဆုံးဒဂရမတို့မသိတဲ့ပုဂ္ဂိုလ်ပြောပါချင်းဒဂရကျေသေသနာပြပါ။ကောင်းပါဘူး။ဘာမတော်သနာပြ။သနာပါဗျာ။ကိုကိုရိုင်းသာဖြင့်ဒဂရမတို့သူများသနာတာကိုနောက်ပါသနာပါတော့ဥပါဟုတ်။သနာပါဗျာ။ကိုအနာကိုခုပြလိုက်ပါဦး။သနာပါဗျာ။ကိုသမှုရိယာနဲ့ကိုဒုက္ခဇတ်သိမ့်ပါဦး။သနာပါဗျာ။ရှင်းမလား။ရှင်းပါဗျာ။ဘာလို့ကြာ။ကိုသမှုရိယာနဲ့ကိုဒုက္ခများကိုအတနာမဆိုးပါနဲ့ဟုတ်မှန်ပါဘုရားတကယ်ကျေကိုကိုသနာလိုက်ပါဦးမှန်ပါဘုရားဒါလို့ပြောပါဘုရားဘုရားဘုရားနောက်ပါဘုရားနောက်မှာသနာပါဆိုတဲ့ကြာပေါ်လာဘူးလားမှန်ပါဘုရားဘာကြောင့်လဲဆိုတော့ကိုယ်ကမင်းမင်းကြီးနေပဲကဘုရားမီးအတွက်ဘူးနေလို့ရှင်းချင်းဘူးစဉ်းစားကြည့်ပါလူကင်းလေးယုံမှာမဟုတ်ပါဘူးမှန်ပါဘုရားယုံပါဘုရားကမိကလောင်ဆုံးရှိတယ်။ဟုတ်ပါဘူး။ကိုယ်ကိုယ်ကရင်ကငါပြေးသွားကြတယ်ဆိုညာကြတာဟုတ်ပြေးမှာမဟုတ်ပါဘူး။မပြေးပါဘူး။ဘုရားကသိနေရ။ဟုတ်ပါဘူး။ဒီမှာလဲအဲ့ဒီစိတ်တွေပဲတကယ်ကျေရကိုမိကိုသိမ့်ပါအောင်။မှန်ပါပါဘုရား။သဘောကျ။မှန်ပါပါဘုရား။ဒီမှာဒုညာမင်းသိမ့်။မှန်ပါပါဘုရား။ရှင်းမလား။သိပါပါဘုရား။ဘာလို့ရ။ဘုရားကိုသိနေပါဘုရား။ဟုတ်ပြီဆိုတာဇာတိမလာဖို့အရေးကြီး။မှန်ပါပါဘုရား။ဒီဘက်ကနာဘူးတို့ဒီဘက်ကသုံးဘူးတို့မလာဘူးအရေးကြီးခိုင်းတာဖြင့်နဂုလဘေယဇာနဂုလပိတာတို့ဝန်းထဲမှာနေခဲ့တာတွေဟာဘုရားတော်ကြီးဒီနာမည်ကဘုရားတော်ဖြစ်တော့နဲ့တန်းတူဖြစ်ဒုရဝိဇ္ဇသံဃာရဓမ္မပါသနာ့ဘုရားရံဓမ္မဘုရားရဲ့အာထုကမှာရှင်းလားရှင်းပါဘူးကောင်းပြီဒါနဲ့ဘုရားသခင်ကိုရမေကြီးကသူဘုရားဖြစ်သူရောက်တယ်လို့ဆိုရပါဘူး။မှန်ပါပါဘုရား။ဘုရားဖြစ်သူဘယ်တော့ရောက်ပါလိမ့်မလဲလို့မဲလို့ကျင့်ရင်ဒုက္ခသစ္စာတွေကသမှုပြာမပေါက်ပွားလို့ဘုရားဖြစ်တယ်။မှန်ပါပါဘုရား။ဘုရားဘယ်လိုကြောင့်ဘုရားဖြစ်ပါလဲ။ဒါကပါသစ္စာ။မှန်ပါပါဘုရား။ဒါရင်မပေါက်ပွားတာ။မှန်ပါပါဘုရား။အရင်ပေါက်ပွားတော့ပါဖြစ်အများလို့ခေါ်ကြပါဒီကျင်လေဒီဘေကဒီဒီကလည်းဒါရင်မပေါက်ပွားဘူးညစ်သေးတာသုံးမပေါက်ပွားရင်ခေါ်ကြပါမေရကနာရယန္တာဥပအောင်ကုန်ပြန်ဖြစ်ဘူးလားဖြစ်ပါဘူးညစ်သေးတာသုံးမပေါက်ပွားရင်ရှင်းပါရှင်းပါဘာပါမီတွေပါလို့မလို့ပါဦးဒါနဲ့ပေါက်ပွားဖို့ရေးဘဝရင်နောက်ခံလာပါပဲ။ရှင်းကြ။ဒါဖြင့်အလုတ်ရှင်ချင်းသိပါလား။ကိုယ်ဆိုရယ်။သိမနာရင်လေဆိုတာဒကာဓမ္မတို့ကမှတ်ပါတဲ့။ဒီကိုယ်ကိုဒိဋ္ဌိတဏ္ဍာနဲ့မဆွဲနဲ့လို့ဆို။ကိုယ်ဆိုရယ်ပါပါလေ။ခန္ဓာ၅ပါး။ဒေသကြလုတ်ပါ။ကိုယ်ဆိုရယ်ပါတယ်။ခန္ဓာငါးပါးကိုယ်ရှိတဲ့ခန္ဓာငါးပါးမှာဒီပဂရိမြင်ကောင်းတဲ့ကိုယ်ကြီးကိုလို့ဒါတယူလိုက်ပါဒီဘက်ကနာဝိညာဉ်ခန္ဓာသိဉ္ဇခန္ဓာဟုတ်လားဝိညာဉ်နဲ့ခန္ဓာဆိုတဲ့ခန္ဓာငါးပါးကိုဆိုရတော့ကိုယ်နာတော့လေဘုရားကစိတ်မနာဘူးနဲ့သဘောကျကိုယ်နာတော့လေစိတ်မနာဘူးနဲ့ဆိုတာဒဂရမတို့ကနိဗ္ဗာန်ရဲ့တရားပဲ။သုညနာရှင်နဲ့ဆိုတာဒဂရမတို့ကတဲ့နောက်ကိုပဲလို့ယူတော့ဒီကံငါးပါးရှိဟုတ်လား။မှန်ပါဗျာ။နောက်ကိုပဲလို့ယူသိခြင်းတရားလား။မှန်ပါဗျာ။ခန္ဓာရိက္ခိလာပြီ။ခန္ဓာရိက္ခိလာပြီဆိုတော့ဘောကျ။မှန်ပါဗျာ။ဒါဓမ္မာဒိဋ္ဌိလည်းဆိုနိုင်တယ်။မှန်ပါဗျာ။ဒီကံငါးပါးကိုနောက်ကိုပဲဆိုရင်သနာရှိပါဗျာ။ကနာရည်ဒီလာပြီကူးတော်ပါမှန်ပါဘူးကူးတော်ပါတော်ကြအဲ့ဒီတော့ဒီကနာငါးပါးကြီးကသူကစਿੱတ္တပြတ္တသေဒ္ဓဘူဒ္ဓနာဓတ်မှန်ပါဘူး
ကိုယ်ရနာကသေးတာကြောင့်ကိုယ်ရနကောငါခန္ဓာကြီးလောက်တာငါပိုင်နာဆိုင်လောက်တာသူကတော့ကိုယ်ရနာကသေးတယ်သဘောကျဒီပုဂ္ဂိုလ်ကလည်းဒကာဓမ္မတို့ကလည်းငါခန္ဓာငါကိုယ်ငါပိုင်တယ်ဒကာဓမ္မတွေလောက်တာကဘယ်နဲ့လောက်ငါကိုငါပိုင်တယ်ဆိုတော့ဒိဋ္ဌိနဲ့လုပ်တယ်ဒိဋ္ဌိနဲ့လုပ်ကြတော့မှခန္ဓာငါးပါးကြီးကဖြတ်ဆိုပေါက်ပြန်ပြည့်စည်ရှင်မဘိယလေးချင်းဆိုတော့စိတ်နာတာတွေပေါ်လာရှင်မဘိယလေးချင်းဆိုတော့ဘာတွေပေါ်လာဟာကိုယ်ကျင်တော့ပေါ်တာကငါကိုငါလုပ်ထားလို့ပေါ်တာဒါဘာအရေးကြီးပါလဲဒါအရေးကြီးပါလေကိုယ်နာကလည်းစိတ်မနာစေနဲ့ဆိုတော့ဆိုင်စိတ်နာတာကိုတရားကျေရှိပိုင်းကပြောရပါဘုရားစိတ်နာတာကိုရှိပိုင်းကပြောနေရပါဘုရားဒါကဟောတာကိုနာတော်လည်းစိတ်နာတယ်အဲ့ဒါစိတ်နာတဲ့ပုဂ္ဂိုလ်များမှာဘယ်နဲ့ကြောက်ပါလိမ့်မလဲဆိုတော့ဘုရားကဆွဲလိုက်ပါဘုရားရှင်းပြီဒီကံငါးပါးကြီးကိုပါလို့ငါ့ကိုငါ့အလုပ်ဒီကံငါးပါးကြီးကပေါက်ပြန်ပြည့်စည်သွားတော့ဒကာဓမ္မတွေဘယ်နဲ့ပြည့်သိနာပါဘုရားရှင်းပါပြရည်ဒီလိုပြည့်နိုင်မှာမရှင်းဘုရားကျုပ်ရင်စီးမရသိမရဖြစ်လာတယ်ဘုရားနေဒီငယ်ကတားမရစီးမရဖြစ်လာဘုရားဘာဖြစ်လို့ဘုရားငါ့ကိုငါ့အလုပ်သင်္ခါလိုက်ငါကငါငကူကမဟုတ်တဲ့ကြီးကိုခမည်းတော်ကငါဝါငါကျွားလို့ထားတယ်။ငါဝါငါကျွားတော်မမကတကယ်ပိုင်တကယ်ဆိုင်လို့ထားအလုပ်ဘူးလားအဲ့ဒါလုံတုံးကလွဲခဲ့လို့မိုးခွဲဆင်ရလုံတုံးကဘုရားတဏှာဒိဋ္ဌိနဲ့ဆွဲနေလို့မိုးခွဲဆင်ရကျန်လားတဏှာရည်ကြီးနဲ့ဆွဲနေလို့ဘုရားဘုရားဆင်းရတယ်ဆိုတော့ပေါ်ကြဒါဖြင့်ဘုနာပြီးသိနာတဲ့ပုဂ္ဂိုလ်များပါဘယ်လိုကြောက်ပါလဲငါကငါလည်းငါကဆွဲတာကျန်ငါကငါလည်းဘယ်နဲ့လဲငါသာမရငါငါမောင်မမဟုတ်လားဒီကံတော်ကြီးကငါပိုင်ငါဆိုင်ဒီလိုမနေဘူးလားအဲ့တော့မဟုတ်တာငကောမှာဒီကံငါပါကြီးကဒကာဓမ္မကြီးကြည့်တယ်သင်ဝိကသင်္ခါရကလုပ်ခင်ဗျားတို့လုပ်ကြတာဒီတန်းတတော်ကသပိုင်းတည်းမပါဘူးပါပါရဲ့ပါပါတာကြီးရောက်ရဘွားကြပါခင်ဗျားတို့ကနာဝန်ထဲကနေပြီးကငါ့ကိုငါ့ဟာလုပ်ဒီအကြီးပါလို့ပါကျန်ရလို့လက်ထပ်ကြလားသေချာဒီပြိဿသမုပ္ပါဝိုင်းချီစမ်းတော့ဝိညာဉ်ကလည်းလောကလောကရဲ့ဒကာဓမ္မတို့ကိုကဈာကဝင်ချုပ်ဖို့မလို့မလို့ပါဘူး။ဘုရားလို့ကြားတာပဲ။ဈာနာကငါအားလည်းလောက်ဖို့မသိမှုစင်ရှင်းအခုတော့ဒီလိုမဟုတ်ပါဘူးခွင့်ရဒကာဓမ္မရဲ့ဘုရားလို့ကြားရစီစီငါ့ပြည့်ချီရှင်းလားဘုရားလို့ကြားရစီစီငါ့ပြည့်ချီငါပြည့်ချင်းငါပိုင်တယ်ကွာဒကာကျတို့ကရေတင်းနေကြီးဒီဒိဋ္ဌိရဲ့မာနာရဲ့တဏှာရဲ့တွေနဲ့ဟမ်ရေတင်းငါကငါကွာလို့မဆိုဘူးဟုတ်ပါဘူးအဲဒါခန္ဓာတွေကပေါက်ပွားတယ်ဒီခန္ဓာတွေကပေါက်ပွားတာပေါက်ပွားသေးလားပေါက်ပွားတာရှိပါသေးတယ်တဲ့ပေါက်ပွားတာခင်ဗျားတို့ခင်ဗျားတို့မသိလို့ပေါက်ပွားတာကိုပေါက်ပွားရုံနဲ့ပြီးရင်လည်းတော်သားပေါ့ရှင်းမလားရှင်းပါဘူးဘုရားသခင်ကနာကြီးကဟိုဘေးနာပဲဒီဘေးတဲ့ရှင်းပါဘူးဒါနဲ့ကြောင့်ငါ့ကိုငါ့အလုပ်ထားတဲ့တဏှာကဘယ်နဲ့ဖြစ်သွားလဲရှင်းပါဘုရားရှင်းပါဘုရားဘုရားလေးချင်းဆိုတော့စိတ်နာတာတွေမလားဘူးဒါဖြင့်ခင်ဗျားတို့ကိုနိုင်စိတ်နာရင်နဲ့ဆိုတာနဲ့လွဲကုန်လွဲဘူးလားလွဲပါဘူးကိုနိုင်စိတ်နာရင်လွဲပါဘူးဘုရားကိုနိုင်စိတ်နာရင်နဲ့ကွာသူ့ကကြီးဟောခင်ဗျားတို့ကကိုနာတော့သိနာပါဘုရား။ဩခင်ဗျားတို့ကဘယ်နဲ့ကြပြီးသိနာကြီးလာရပါလိမ့်မလဲလို့တခါကျွဲစဉ်းစားတာ။ဟုတ်ပါဘူး။ကိုများလို့ခါတဲ့ပစ္စည်းကိုမှန်ပါဘူး။
ခင်ဗျားတို့ကြားရနေသေးကြတာငါ့ကိုငါငါပိုင်ငါဆိုင်လုပ်တာလို့ပေါ်လာဒါပြန်ခင်ဗျားတို့မျိုးရည်ကြတယ်လို့ခင်ဗျားတို့ငါ့ကိုငါဟာလို့သိသိမျိုးရည်ဒီသူများပေးတဲ့မျိုးရည်လားတဲ့ကိုမွားကြောင့်ရတဲ့မျိုးရည်ဒါရင်မျိုးရည်ကြနေတဲ့ဒီတကယ်ပြေသမားကလားခင်ဗျာရေပြောပါဦးတော့ကဒီငယ်ရတယ်ဘာလဲခင်ဗျာငယ်အိမ်ကမလို့ပါဘူးဘာလို့လို့မလို့ဘူးဘာကြောင့်သူများပြည့်စည်ကိုနတ်ပြည့်စည်လို့ဒီငွေချင်းချက်ဘယ်နဲ့ဆိုကြသူများဆိုတာကဝိဇ္ဇာသင်္ခါရရဲ့လက်ခံပိုင်နာကဝိဇ္ဇာသင်္ခါရရဲ့ပိုင်နာသူတို့ထားလို့သူပိုင်နေအဲ့ဒါကများတဲ့ယခုဘဝကျမှဝင်းရကခန္ဓာကဓာကြီးကငါ့ကိုနှာပါလေဆိုတော့ခင်ဗျားတို့ကြားတာခင်ဗျားတို့ဘယ်နဲ့သင်ကြအဲ့ခင်ဗျားတို့သင်သင်လို့ရှိရင်တော့ချင်းကောင်းကောင်းလေးဒီခင်ဗျားတို့ကြားတာငါ့ကိုနှာလုပ်ပြီဆိုတော့ဒီခန္ဓာကြီးကတော့သင်္ကိုကသဗ္ဗေသင်္ခါရအနိစ္စသဗ္ဗေတ္တာရဒုက္ခသဗ္ဗေရမအနတ္တဆိုတော့သူကဘာပြန်ပြည့်ကြည့်ရောဘုရားပြည့်စည်တာငါ့ကိုငါ့အလုပ်ထားတဲ့ပုဂ္ဂိုလ်ကမူချင်းဆိုင်သူကဘာဖြစ်မူချင်းဆိုင်မူချင်းကြတော့ဥပ္ပါငါဟောစမပြည့်ရလေလို့ကူညီပေးသလားတဲ့အင်းကြီးကပဲလို့ပြောမိသလားကျေနပ်ပါဘုရားကျေနပ်ပါဘုရားကျေနပ်ပါတော့ဖိုးလို့မပြေပါဘူးတကယ်ပြောတော့ဒီထဲလောဘဆောင်နေသေးတာအဲကျေနပ်တော့လည်းဒီလောဘနဲ့မသာလဆက်သွားစားနေတာကျုပ်ကရည်ရည်ပါလေဒီလိုဖြစ်နေတာဗျာဒီလိုဖြစ်နေတော့ခင်ဗျားတို့လောဘကလည်းမသာလဆက်စားကြတယ်မဟုတ်ဘူးကိုယ်ကိုယ်ကဒီလိုသိသိထားလို့ဒီစီသွားချက်ကိုယ်ကဒီလိုသိနေကြတယ်ဒီလိုပါငါပြက်ဒီလိုပြောနေတာမကျန်ဘူးဆိုသူကလည်းငါနဲ့လားမှန်ပါဘူးအခုဒီလိုပြက်သွားတယ်ဆိုတော့ငါပဲစိတ်ကောင်းမလို့မှန်ပါဘူးငါလည်းတကယ်ဆိုတကယ်နဲ့သွားမှန်ပါဘူးကိုယ်ယူနဲ့ကူညီတဲ့အယူနဲ့မှန်ပါဘူးဘဝတည့်ရဲ့ယူကြီးကကိုယ်ဟောပြီးတော့မှန်ပါဘူးဒီနေ့ဒီနေ့ဒါပြန်ပဲယူကလာလို့မေးတယ်နေပြီပါပြီဒီကရမတွေဒါဒီကရမတွေမသာမင်းမေးတဲ့အခါကျတော့ခင်ဗျားတို့ဘုမဒုက္ခရောက်နေတဲ့အခါသွားမိကျိုးတဲ့ကံနဲ့အားရသွန်နေတဲ့တည်းမင်းတို့သွားနေတဲ့အခါကျတော့ဒီကကျွေးမကင်းတရားတွေကြောင့်သွားမမေးရဘူးမေးရပါဘူးဘယ်နဲ့နေတော့မေးဘယ်နဲ့နေတော့မေးငါလည်းစိတ်ကောင်းအောင်သွားလို့နေနဲ့ဟုတ်လားငါစီကောင်ယူနေကြလားမေးဖို့ပဲရှိတယ်ငါစီကောင်ဥစ္စာမင်းနဲ့မေးပဲအဲ့ဒါစီကောင်ကလည်းသွားပြောမနေကြဘူးအခုတရားပြောတဲ့အလူတွေကတော့ဘုရားစီယူဟေးမဆုံးနိုင်ဘူးလားငါစီမကောင်ဘူးဆိုတဲ့ကသူစိတ်မကောင်းတယ်လို့မကောင်းဘူးအမှုတွေစိတ်မကောင်းတယ်လို့ဘေးကပုဂ္ဂိုလ်လည်းစိတ်မကောင်းဘူးလို့ဆိုတဲ့ပြန်ဘေးကပုဂ္ဂိုလ်လည်းခန္ဓာသိမ့်ပိုက်တာဘုဂုတ်ကလည်းသိမ့်ပိုက်တာလို့ငိုပွဲခြင်းဒီဘုဂုတ်ကလည်းသိမ့်ပိုက်တာလို့ငါစိတ်မကောင်းဘူးပြောတာလေဒါပြန်တရားကျယ်မကောက်သွားပြီးဒီကရမေးကြဒိဋ္ဌကျုံတို့သွားမေးတဲ့ခါကြလို့ရှင်းခြင်းနဲ့မင်းတို့အတွက်ငါလည်းကွာစိတ်မကောင်းပါဘူးဆိုတဲ့စာအယူသုံးမှန်ပါဘူးမကောင်းရဘူးဒီလိုကောင်းတဲ့ပုဂ္ဂိုလ်ဟာဘယ်ချက်ကိုညာယူရတယ်ကြားမှာပဲအခုကပုဂ္ဂိုလ်စိတ်မကောင်းတာဟာလည်းငါကငါဟာမဟုတ်တာသိပ္ပိုက်တယ်စိတ်မကောင်းရဒီလိုပုဂ္ဂိုလ်ကကြားရလောဘချော်ပြီးစိတ်မကောင်းရတာလေဒါကကျေကိုယ်လည်းသိမ့်ပိုက်ချလို့သိမ့်ပိုက်တယ်ဒါနဲ့မกินလို့ဘူးกว่าဟုတ်လားငါလုသားရကกว่าငါအမေနဲ့ဆက်သွားလေဆက်ဆက်လိုက်လို့ရှင်အနည်းကလေးရှိပြီမှန်ပါပါဘုရားအမအတော်သိမ့်တတ်ကြလိုက်တာမှန်ပါပါဘုရားဘုရားညာရဲရလာပြီးကြလားလာပြီမှန်ပါပါဘုရားသိမ့်တတ်ကြရိုးရိုးလားတဲ့အချိန်နဲ့တော့သိမ့်တတ်ကြတာတော့သိမ့်တတ်ပါဘုရားဒါကကျိုးတော့လို့ရှာ
ရှိရှိဆိုရင်တာကက်တော့မကဲဘူးလားကဲဒိဗ္ဗာန်ရှိရင်ရှိပါမရှိဘူးလားအဲ့ဒါကပြောရတော့သုံးလေးဒီနေ့ကျတော့ငါလည်းကွာစိတ်မကောင်းတော့သူအဲ့ခါလိုက်ဘာနဲ့ခါလိုက်ငါလည်းစိတ်မကောင်းမင်းတော့မင်းစိတ်ကောင်းတာမြင်ရတာငါလည်းစိတ်မကောင်းနောက်ဆုံးအဖြေလေးတော့လာပါရဲ့ဖြစ်တတ်တဲ့အမျိုးပဲမလာဘူးလားဖြစ်တတ်တဲ့အမျိုးပဲလို့တော့ကြာကြာဒါလေးနောက်ဆုံးလေးပြီးမှတော့မသတ်လိုက်ဘူးလားသတ်ပါဘူးဒါတော့ကျင်တတ်လို့လားဟိုလူကတော့မဟုတ်တာဟိုလူကတော့ဒါကဘုရားတိရိစ္ဆာန်လေးတဲ့ဒီပြီလားကျင်တတ်ကြလားတကယ်ကျဲဟိုလူကတော့မဟုတ်တာဟိုလူကဒါလည်းတို့မှာတိရိစ္ဆာန်သွားတာမကျန်ပါဘူးဟိုလူသက်သာလို့ကြငါတော့ဖြင့်သို့ပြီးကြံတာပဲဒီလိုပဲလားမလားဘူးလားအဲ့ဒါတကယ်ဆိုဒိဋ္ဌိဘယ်တော့များလဲဆိုတာရင်းမိကြရင်းပါဘူးရှင်းအဲ့ဒါဥပါနာရေးပါလေတော့သိပါဘူးအဲတကယ်ဆိုလူကြီးတွေကဥပါမလို့လူကြီးတွေကကိုယ်နာရင်ပါဖြစ်တော့သိပါဘူးအဲသက်တဲ့ကြောင့်ပါလိမ့်လို့သိပိုက်ထားတယ်ရှင်းလားဒီပါဘူးသိချက်ချက်ကောင်းပါပါဘုရားဒါကတတ်နေတာတော့လို့ဘုရားရှင်ဘုရမကြီးဘာတတ်တဲ့တရားဟောနေတာတော့ဆိုတော့ဒိဋ္ဌိတဏှာတတ်တဲ့တရားဟောနေပါဘုရားရိမ့်နေကြရှင်းပါဘုရားဘာတတ်တဲ့တရားရှင်းပါဘုရားငါဆိုတာဒိဋ္ဌိငါဟုတ်တာဆိုတာတဏှာရှင်းလားရှင်းပါဘုရားမောဋ္ဌာကြီးသိမ့်ပိုက်တယ်သူများလုပ်ခါရဝိညာဉ်သင်္ခါရလုပ်ခါရခန္ဓာကြီးဒါကိုခင်ဗျားတို့ဒီခန္ဓာကြီးကြည့်တဲ့ပြိဿကလည်းယခုဘဝကြမှာငါငေါ့တာလုပ်တာသိပါပါဘုရားဒီခန္ဓာကြီးဒုက္ခရဒီခန္ဓာကြီးကတော့ပြန်ပြည့်စည်ပါပြီဒီကကျွဲငါငေါ့တာလုပ်ခါရတဲ့ပုဂ္ဂိုလ်ပဲဖြစ်ရကွာဘယ်လိုကျန်ဆိုတော့သိမ့်တာလေခင်ဗျာဒါပြန်ကိုနာလို့သိမ့်တာရှင်းမလားကိုနာလို့သိတာပါဩတကယ်ကျေဒါဖြင့်လောကကြီးထဲမှာမဟုတ်ဆိုလည်းတော်ရင်လူကြီးတွေရောက်ပါဒီကကျိုးတွေလည်းပိုကြီးပါပြီဟုတ်ပါဘူးအဲတော့ကြီးကိုနာသိတာကြီးပြုတ်ပါသိတာပါဘုရားဘယ်သွားကြည့်လဲကိုနာသိတာကြီးပါကံကွာကြည့်ပြန်လေကိုနာသိတာကြီးပါနာကံကွာကြည့်ပြန်ကိုနာသိတာပါရံသွားကြည့်ပြန်တော့လေသူကကိုယ်ကပါရံဖြစ်တာတောင်းမှရှင်းမလဲတာဘူးမှန်ပါပါလာသေးတာကိုနာလာသေးတာပါရံနဲ့ကိုနာသိနေပါလားပဲမှန်ပါပါနာကမှာကိုနာသိနေပါလားအဲ့ဒါဘယ်ကလာတာလဲငါကောင်းပါပါငါငေါ့ဆရာကလာတာမှန်ပါပါငါငေါ့ဆရာငါဆိုတာပါပါလေသိပါပါငေါ့ဆရာတနာပါပါဒါပြန်ဒိဋ္ဌိကံလာတာရှိလို့ရှင်းတယ်ဒကာဓမ္မတို့မူခွဲရတယ်မှန်ပါပါဘုရားဒိဋ္ဌိကံလာရှိမူခွဲရတယ်ကဲဒါဖြင့်မူခွဲဘူးရှင်လို့မှန်ပါပါဘုရားကဲသာလို့ပဲပြောပါတော့ဒိဋ္ဌိကံလာကအရှင်းခိုင်းမှန်ပါပါဘုရားမူခွဲဘူးရှင်လို့ဒိဋ္ဌိကံလာပါဘုရားဘာလဲပြုံးဝဲဘူးရှင်လို့မယ်ဒိဋ္ဌိကံလာပါဘုရားငါအိမ်လေးဘာကိုတော့မရဘူးဟုတ်လားပြုံးပွဲကပြုံးပွဲမဖြစ်ဘူးလားဖြစ်ပါပါဘုရားတရားကျော်ပြုံးပွဲမရှင်းမလားဖြစ်ပါပါဒီနေ့ဘာကိုတော့မရရလားတရားကျော်တို့ဘယ်နဲ့နေလဲပြုံးပွဲမရပါဘူးအဲငါဖြစ်ပြီငါကျိုးစားလိုက်ငါကျိုးစားတော့ငါဖြစ်တယ်ဆိုတော့ဥပါမပြုံးပွဲကိုလာရဲအဲပြုံးပွဲကိုရှင်းပါလိမ့်မူပွဲသွားပြီကကြီးမှန်ပါဘူး။ညုံွယ်ကလည်းသနာဥပါဒါမှန်ပါဘူး။ဘိုးဘွယ်ကလည်းဒိဋ္ဌိပါဒါမှန်ပါဘူး။ညုံွယ်ကသနာဥပါဒါမှန်ပါဘူး။ရှင်းမလား။ရှင်းပါပါဘူး။ဘိုးဘွယ်ကဒိဋ္ဌိပါဒါမှန်ပါဘူး။သဘောကျ။မှန်ပါဘူး။ညုံွယ်ကငါသနာဥပါဒါသနာဥပါဒါမှန်ပါဘူး။ဒါကကျေသနာဆိုတော့ကျန်တာပေါ့ဗျာ။ဥပါဒါဆိုတော့သာပြီးပြောတာ။အဲ့ဒါညုံွယ်မူဝဲကလည်းဒိဋ္ဌိဒိဋ္ဌိပါဒါမှန်ပါဘူး။ရမလားရှင်းပါပါဘုရား။ပြုံးဝဲကလည်းမှန်ပါဘူး။အဲသုံးခုလားကြီးလား
ကုမိုးဝဲမှာပါတော့ဒိဋ္ဌိဒိဋ္ဌိပါဒာပြုံးပွဲကြပြန်တော့နာအင်းတရားကြည့်သွားပြီမြေလေးပြောင်းခေါင်းလိုက်ရတဲ့ဆင်ပြုံးပွဲဘူးပြန်မြေလေးပြောင်းခေါင်းလိုက်ရတဲ့ဆိုတော့ဘာပေါ်ပါလဲပြုံးပွဲဆိုတော့ဘာပါလဲအင်းမြေလို့နေမကောင်းဘူးကဲဘာဖြစ်ကြအင်းဒီမှာပြရလေမင်းတို့ကတော့တော့ကတဲနေဘူး။မင်းလူကြီးဒီပြေတော့ငါပြောအောင်မလား။အကျွတ်ရှိနေတာမလားဘူးလား။အေးကရရုံပေါ်နဲ့မဲ့ပွဲရတရားသမားတို့နှစ်က၃ခုတည်းကြီးမှားပါလား။ခင်ဗျားတို့ဒီပွဲနှစ်ပွဲမှလည်းဒီပြင်ပွဲရတယ်ရှားပါလေ။ရှားပါလား။တကယ်ကျဲအိမ်မှာပင်ပွဲရှိတယ်။ဒီမဲ့မဲ့ပွဲရင်းနေရလားအိမ်မှာပင်ပွဲရှိတယ်။ရုံပွဲအော်ဒီလိုပဲနေကြတာပဲဒီလိုနေကြတာပဲဒီနေ့ပြန်လာတဲ့နှမကြီးဒီကူနေပြန်တော့ပြုတ်ပွက်ဒီနေ့ကျတော့သူကသတိရငါသတိရသူကဘွေပေါက်ကငါဘွေပေါက်ကမဲ့ပွက်မလာဘူးလားဒါဘယ်နဲ့ရောက်ပါလိမ့်ကျိုးဒိဋ္ဌိနာကြောင့်ပါဗျာဒုံဘွယ်ကတနာဥပါဒါလေပေချာမှတ်ပါပြုံးဘွယ်ကမဲ့ဘွယ်ကဒိဋ္ဌိဒိဋ္ဌိပါလားရေမိဥလာဥပါမနေရရရနေကြတာတကားကျွယ်ဒီနှစ်ပွဲမှာသွားပါခင်းနေသာမန်ပါဘုရားဒိဋ္ဌနာရာကြီးပဲသာမန်ပါဘုရားဘောကြဘုနာရင်သိတာပါဘုရားဒိဋ္ဌနာရာကြီးပဲဆိုတော့ဒီကျိုးဘွယ်မှာလည်းတနာဥပါဒါဆိုတာတွေကတရားဓမ္မတွေသင်္လာကြီးတဲ့မကောင်းတဲ့စိတ်သာမန်ပါအပယ်သွားတဲ့စိတ်မဲ့ရောမှာကျွယ်ပြန်လို့ရှိတဲ့ဒိဋ္ဌိဒိဋ္ဌိပါဒံကအပယ်သွားတဲ့စိတ်ဘုနာသိနာကြီးပဲတည်းရှင်းရပါလားပါရတဲ့လေအဲ့တော့ဆရာကဘယ်နဲ့မာလို့သူခမီးတော်ယူဘုနာသိနာကြီးပဲသိနာကြီးနဲ့ခင်ဗျားတို့ကပြန်ဘုနာလည်းသိနာလိုက်တာပဲဘယ်နဲ့ပြန်မပြောတော့ပါဘူးဗျာတတိယကယူရဗျာတကယ်ကျေနောက်ကျတဲ့ဘာမှမပြောတော့ရိုးရနဲ့ကြိုက်ပေါ့မရှိပါဘူး။ရှင်းမလား။အဲတော့ခင်ဗျားလေးအယုဆုံးမှုရည်သည်ဘုံဏဘကနေဒီဒီကာလခင်ဗျားတို့လေးကိုဥမယ်ဆိုတဲ့ရည်ရွယ်ချက်ဟာဧကန်သမြောက်တော့မြောက်သေးဘူးလား။ဒါပြန်ဘုံဏဘကပြုံးလာပြန်လဲဘုံဏမှာကူးတာ။မဲ့လာပြန်ဘုံဏမှာလေးရောက်မှရောက်ပါမလားဘုရားဗာသစ္စာသုံးရပါဘုရားလေးကအဲ့ဒါခမည်းတော်သူများကအခုခိုင်းလို့လားဘုမဟုတ်တဲ့စိတ်တွေနဲ့သိမ့်ပိုက်ထားလို့ကူးလာတာဘုမဟုတ်တဲ့စိတ်တွေနဲ့သိမ့်ပိုက်ထားလို့ကူးလာတာဒီဒိဋ္ဌိသက်သာပဲသိမလားသိပါဘူးဘုရားကလည်းဟောပါလေကိုယ်နာတော်လဲစိတ်နာခြင်းနဲ့တရားကြီးအေဝံဟိတိကပ္ပတိသိက္ခိတဗံကိုယ်နာတော်လဲစိတ်မနာတဲ့အချင်းကျင့်ပါ။ဟုတ်ပါဘူး။ဟောရည်ဦးလား။ကဲဒါဖြင့်ကိုယ်နာလို့စိတ်နာလို့ချင်းသုံးခုကိုမှန်ပါဘူး။တပည့်ကျပြုံးပွဲမှန်ရင်လည်းသုံးခုတာသုံးပါဘူး။မဲ့ပွဲမှန်ရင်လည်းသုံးပါဘူး။ကဲပြုံးပွဲမဲ့ပွဲအလေလန်းလို့ပြောပါ။ဟုတ်ပါဘူး။တရားဓမ္မတွေဝေလန်းလိုက်ကြ။ပြုံးပြုံးပွဲလဲခမည်းတော်မပါနဲ့ပြုံးပွဲလဲတဏှာဥပါဒါပဲမေဘွဲကဒိဋ္ဌိဒိဋ္ဌိပါတာပဲအလယ်လန်းလိုက်ပါအလယ်လန်းဆိုတော့မဲ့ကံလိုက်ရတယ်အလယ်လန်းမဲ့ကံအမလေးဒီလယ်လန်းရတကယ်ကျမနှဲဘွဲခမည်းတော်ကဒီနှစ်ဘွဲကကိုယ်တိုင်ကျန်တယ်ပြုံးပွဲနဲ့ဘွဲအလယ်လန်းလိုက်သမ်းပါဆိုတော့โยเข่นเลยดีๆเด้อลูกมาครับมาไล่กัดเลยไล่กัดครับพะยาละเนาะเลยล้างละพะยาขึ้นครับพะยาละพะยาขึ้นครับพระเจ้าบันดีแก่ปุพพเนี่ยครับพะยาละพะยาขึ้นครับเลยล้างละพระเจ้าบันดีแก่ล่ะเว้ยครับจริงมั้ยล่ะจริงครับพะยาละเนี่ยอลเลล้างกูไม่ด้้วยไม่ด้้วยครับทีนี้แม่เว้ยเนี่ยครับทีนี้ที่แปลงเนาะตู้เว้ยครับอมเรเวลานี่กว่าဟုတ်ပါဘူး။ဘယ်လမ်းဒီကွာ။ဘယ်လမ်းလဲ။အင်းဆောကြကုန်ပါပြီ။ဟေးကြောက်ကြောက်ကုန်ကြပါပြီ။
အရာလည်းလဲလမ်းကြိုက်ဆုံးပြခင်ဗျားတို့ကလည်းလဲလမ်းဆိုရင်ဒီသိလည်းမသိဘူးရှောက်လည်းမရှောက်ဘူးဘယ်လမ်းလမ်းဆိုရင်လိုက်ပြီကျော်လမ်းဆိုရင်လိုက်ပြီမဲလမ်းဆိုရင်လည်းမပြတ်ပါဘူးသူအားမရတယ်လူလိုက်ငွေယူမှဆိုတာပါသေးမပါဘူးလားအဲတည်းတရားတော်မှလည်းဆက်လိုက်တာဒီနလားပဲနင်းလိုက်နေတာပဲတရားကျော်ဘယ်လမ်းလိုက်တာများယုံလားမဲ့လားယုံလားဆိုတာလေတဲ့သာလူသုံးတော့ဥပါဒ်မလာရင်သာလူသုံးရဲ့အခါကျလို့ရှင်းရှင်းကာမဒုက္ခနိကနေရောတာလားမှန်ပါဗျာကာမဂုဏ်ခံစားရတယ်လားမှန်ပါဗျာမဲ့လားဆိုတာကိုယ့်ကိုယ်နှိမ့်သက်ကြလားရင်ထုချမ်းကုန်ကြလားမှန်ပါဗျာတပည့်ကြရင်ထုချမ်းကုန်လာရောတွေ့ဘူးကြရဲ့လားမှန်ပါဗျာအဲ့ဒါကမဲ့လားမဲ့လာသွားကြည့်တော့ဓာတ်ပုံရိုက်ကြည့်စမ်းခင်ဗျာဘယ်နဲ့နေတော့မဲ့ဒါပဲရှင်းသေးကြလားအဲ့တော့ယုံနာတာအရာရကတို့ကံကုန်နဲ့ပတ်သက်ပြီးရရဖြစ်ပြီးကြောင့်ကျုံးပြမဲ့လာတာကံကုန်ဆိုင်ရှိစီကမှပြည့်ပြည့်ပြီးသွားလို့ပြေလို့ကျေလို့ပြည့်စည်းတဲ့အခါမဲ့လာရှင်းမလားဘုရားပဲလမ်းလိုက်ရမှာအလေလားကိုသိပါတော့မယ်ခင်ဗျားတို့နော်အလေလားဥပါဝေတိဓမ္မပါခင်ဗျားတို့နိဗ္ဗာန်ပါတယ်ကခန္ဓာ၅ပါးရှိတယ်အဲ့ဒါဖြစ်ဖြစ်ရှုလိုက်တဲ့ခါကျတော့အလေလားတက်ကစိတ်ဝေဒနာကြိုက်တာကိုဖြစ်ဖြစ်ရှုဖြစ်ဖြစ်ရှုလိုက်တော့အာယံကဖြစ်ဖြစ်ရှုလာတာမဲ့မဲ့ခင်ဆိုတော့ဘယ်လမ်းရောက်အလေလားရောက်တော့ဒီဘက်ပြုံးလမ်းကိုကူးသေးဒါပြန်ဒီဘက်ရောက်နေရ။ဒါကြောင့်ဝိပဿနာမှတပါကျုံလမ်းမဲ့လမ်းကိုမလိုက်တာအလယ်လမ်းကသူ့ပဲရှိ။မှန်ပါဗျာ။သိရမလား။သိပါဗျာ။ဝိပဿနာမှရင့်သွားရင်လောကုတ္တရာမဲ့ဖိုက်မယ်ဆိုတာလေဒကာကျွန်းညင်းဖို့လိုသေးတယ်။မှန်ပါဗျာ။ကဲလိုက်တာကလား။မှန်ပါဗျာ။ဒါကြောင့်ခင်ဗျားတို့ဒီလိုမလုပ်လို့ရှိရင်ဖြင့်ကျုံလမ်းမဲ့လမ်းနဲ့သိကြလို့ရှင်သံဃာလည်းမဲ့။မှန်ပါဗျာ။လေလမ်းလိုက်နေလို့ချင်းကိစ္စသုံးပါပါရှင်းညာပြန်ဘယ်လမ်းကျက်သူပြန်သူကြားတာလည်းကမ်းတာရောက်ဆုံးပဲလို့ပြောတော့ပြန်ရှင်းပါသူကအကျုံးချက်ပါပါတကယ်ငါလည်းသူကကျုံးကျုံးနေတော့တယ်ပါသူကမဲ့တယ်ရှင်းပြီလားသူကကျုံးနေတာလည်းသူကကျုံးကျုံးနေတယ်ဘာမှမသိဘူးဒီမှာဖြစ်တယ်ဆိုတာသူကမသိဘူးရတဲ့ဒီနေရင်မရှိဘူး။ဒါကြောင့်အင်ဂျီတပေါင်းရှိတယ်ဒီမျိုးကိုရှိ။အလယ်လမ်းလိုက်တဲ့ရွာမျိုးရှိရလား။မရှိပါဘူး။ဒါရင်ခင်ဗျားတို့ကလူကြီးမှုကြပြီ။မှန်ပါဗျာ။ကျုံလမ်းလေးရှောက်။ရှောက်ပါဗျာ။မဲ့လမ်းတော့ရှောက်ပါဗျာ။အေးကျုံလမ်းမဲ့လမ်းဆိုရလမ်းကိုရှောင်သေးကြတာဥပါဝဖြစ်တဲ့လမ်းကိုအလယ်လမ်းလိုက်တာ။မှန်ပါဗျာ။အလယ်လမ်းကတော့ကြတာတည်နိုင်တယ်။မှန်ပါဗျာ။ရှင်းပြီနော်။ရှင်းပါဗျာ။အဲဒီနေ့ဒီရင်တော့ပါ